ရှိသောဘုရားသခင်ကြည့်ရတော့ချင်းမပါတယ်။ဒီနေ့တော့ယုံကြည်ခြင်း၃မျိုးဆိုတဲ့ကောင်းစဉ်နဲ့ဝင်ငှတော့မှာဖြစ်ပါတယ်။ဒါကိုကျွန်တော်အနေနဲ့အပိုင်း၃ပိုင်းခွဲပြီးရှင်းပြတော့မှာဖြစ်ပါတယ်။အပိုင်း၁ကယ်တင်ခြင်းသို့ရောက်စေသောယုံကြည်ခြင်းကိုရှင်းပြပါမယ်။ကပောက်ကျမ်းခန်း၅စာပိုက်၆မှာအာဗျာသည်ထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့အမှတ်တော်မူ၏လို့တွေ့ရတယ်။ယောမခန်း၄စာပိုက်၁မှ၈ထိကိုလည်းကြည့်ပါ။အာဗျာကကပောက်ကျမ်းအခန်း၂၂မရောက်ခင်တည်းဘာဖြောင့်မတ်ခြင်းမှမရှိသေးပါဘူး။ယုံကြည်ခြင်းပဲရှိပါတယ်။ဒါပေမဲ့ဘုရားသခင်ကထိုယုံကြည်ခြင်းတစ်ခုကိုသာကြည့်ပြီးအာဗျံကိုဖြောင့်မတ်တော်သူဖြစ်တယ်လို့သတ်မှတ်တာဖြစ်ကြောင်းတွေ့ရပါတယ်။ယောမခန်းလေးစာပိုက်22မှ24မှာထို့ကြောင့်သူယုံကြည်ခြင်းကိုသူဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏။ထို့သောမှတ်တော်မူသည်ဟုအာဗျံအကျိုးလုံငါသာကျမ်းစာမှာရေးထားသည်မဟုတ်ငါတို့အကျိုးလုံငါရေးထားသည်လို့တွေ့ရတယ်။အဖက်ခနစ်စာပတ်ရှင်မှာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုအလိုလျောက်ရောက်သည်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်သည်လို့တွေ့ရတယ်။ဒါကြောင့်ကယ်တင်ခြင်းတရားဆိုတာကကျေးဇူးတရားဖြစ်ပါတယ်။ဧဝံဂေလိတရားကိုကြားပြီးသခင်ယေရှုလက်ဝါးကတိုင်မှာအသေးခံတာတချို့ပြီး၃ရက်မြောက်တော့နေ့မှာအသက်ပြန်ရှင်တာဟာငါရဲ့အပြစ်ကြွေးကိုစပ်ပေးခြင်းဖြစ်တယ်ဆိုပြီးတော့မှယေရှုဖခင်ကိုမိမိရဲ့အပြစ်ကြွေးကိုစပ်ပေးတဲ့ကယ်တင်ခြင်းဖြစ်တယ်လို့ယုံကြည်ရင်ငရဲကလွတ်ပြီးဖြစ်ပါတယ်။ကောင်းကင်ဘုံရောက်လာအောင်လဲကျင့်နိုင်တဲ့လူတယောက်မှမရှိပါဘူး။ကိုတော်လွတ်ပေးတာကိုယုံကြည်ရပြီးဖြစ်ပါတယ်။ဆိုတော့ကတော့ကိုကောင်းလို့ထာဝရအသက်ရတာမဟုတ်ဘူး။ကိုတော်ကောင်းလို့ထာဝရအသက်ရတယ်လို့ပြောချင်တာဖြစ်ပါတယ်။ဆက်လက်ပြီးအပိုင်းနှစ်အသက်ရှင်သောယုံကြည်ခြင်းအကြောင်းကိုရှင်းပြပါမယ်။ယကုတ်ခန်းနှစ်စာပိုက်21မှ23မှာငါတို့အဘအာဗျံသည်မိမိသားဣဇက်ကိုရစ်ပလင်ပေါ်မှာတင်လူပူဇော်သောအခါအကျင့်အဖျင်ဖြောင့်မတ်ရာသို့ရောက်သည်မဟုတ်လော့။ယုံကြည်ခြင်းသည်အကျင့်နှင့်အတူပြုပြင်၍အကျင့်အဖျင်စုံလင်သည်ကိုငါတို့သိမြင်ရ၏။အာဗျံသည်ဘုရားသခင်ယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူသည်ဟုသောကျမ်းစကားပြည့်စုံလေ၏အာဗျံသည်လည်းဘုရားသခင်အဆွေးဟု၍ခေါ်ဝေါ်ခြင်းကိုခံရ၏လို့တွေ့ရတယ်သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ဆိုတဲ့ကျမ်းစကားကိုကပ္ပဦးကျမ်းခန်း15မှာတွေ့ရတာဖြစ်တယ်ဒါကြောင့်အာဗျံဟာအကျင့်မရှိမီကတည်းကဖြောင့်မတ်တယ်လို့သတ်မှတ်ခြင်းခံရပြီးသားဖြစ်ပါတယ်ဒါပေမဲ့ကပောက်ကျမ်းခန်း22မှာဣဇက်ကိုပူဇော်တဲ့အခါမှာတော့ဘုရားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ဆိုတဲ့ကျမ်းစကားပြည့်စုံလာတယ်။ဒါကြောင့်အာဗျံဟာဘုရားသခင်အဆွေးလို့အခေါ်ခံရတဲ့အပြင်ငါသည်တင့်ကိုအစဉ်အမြဲကောင်းချီးပေးမယ်ဆိုတဲ့ဂရိကိုပါထပ်ခံရပြီးတစ်သက်လုံးကောင်းစားသွားတယ်ဆိုတာတွေ့ရပါတယ်။ဒီယုံကြည်ခြင်းကကြတော့ဖျားသခင်စကားကိုယုံကြည်တဲ့အတိုင်းလက်တွေ့ကျင့်ခြင်းအပြင်ဖျားသခင်ဂရိတော်ကောင်းကြီးတွေကိုသိမ့်ပိုက်ရတာမျိုးဖြစ်ပါတယ်ဆက်လက်ပြီးအပိုင်း3တေသောယုံကြည်ခြင်းအကြောင်းကိုရှင်းပြတော့မှာဖြစ်ပါတယ်ယကုတ်ခန်းနှစ်စာပေါင်း26မှာဝိညာဉ်နဲ့ကင်းသောကိုယ်ဒီအသေးဖြစ်တဲ့ကဲ့သို့အကျင့်နဲ့ကင်းသောယုံကြည်ခြင်းဒီအသေးဖြစ်၏လို့တွေ့ရတယ်ယေရှုကိုယုံကြည်ပေမဲ့စကားတော်ကိုနားမထောင်ရင်ထိုယုံကြည်ခြင်းကိုတည်တော်ယုံကြည်ခြင်းလို့ခေါ်ပါတယ်။ငရဲကြမယ်လို့ဆိုတာမဟုတ်ပဲ။ထိုနှုတ်ကပတော်ရဲ့ဂရိတော်ကောင်းကြီးတွေကိုခံရမှာမဟုတ်ဘူးလို့ဆိုတာဖြစ်ပါတယ်။ဒီထိပြန်ချောက်အောင်မယ်ဆိုရင်တော့အပိုင်း၁ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်တာဖြစ်ပါတယ်။ယေရှုကိုယုံကြည်ရပြီ။တကယ်လည်းထာဝရအသက်ရလောက်အောင်ဘယ်သူမှချင့်နိုင်တဲ့သူလည်းမရှိပါဘူး။ဒါကြောင့်ထာဝရအသက်ကိုဘုရားသခင်ကအခမဲ့ပေးတာဖြစ်ပါတယ်ယုံကြည်တော်သူရမှာဖြစ်ပါတယ်အပိုင်း1နဲ့2အသက်ရှင်သောယုံကြည်ခြင်းနဲ့တည်သောယုံကြည်ခြင်းဆိုတာကတော့ဥပမာအဖက်ခန်း6စာပိုက်1နဲ့3မှာမိဘကိုယုံကြည်စွာပြုလို့ဤပြည့်ညတ်တော်ကတင်သည်ပြည်တော်၌ကောင်းစား၍အသက်တာရှည်မိအကြောင်းဟု၍ဂရိတော်နှင့်ဆိုင်သောပထမပြည့်ညတ်ဖြစ်၏လို့တွေ့ရတယ်ဒီနေရာမှာအသက်ရှင်သောယုံကြည်ခြင်းဆိုတာငါမိဘကိုယူသေးစွာပြုရမယ်။ဒါမှပြည်တော်မှာကောင်းစားပြီးအသက်ရှင်မယ်ဆိုတာကိုယုံကြည်တဲ့အတိုင်းမိဘကိုယူသေးစွာပြုတော့ကြောင်းပြည်တော်မှာတကယ်ကောင်းစားပြီးအသက်ရှည်တော့သူကိုဆိုလိုတာဖြစ်ပါတယ်။တည်တော့ယုံကြည်ခြင်းဆိုတော့ကကြတော့မိဘကိုယူသေးစွာပြုရင်ပြည်တော်မှာကောင်းစားပြီးအသက်ရှင်မယ်ဆိုတာကိုယုံကြည်ပေးမယ်။မိဘကို
โยเตซวามะปิบุดาจาวตูฮาปิรอมะมะกาวซาบุอะเตมะชิบุดาโกเตดอยงจิจินลุขอราผิดบาเรแกตินจินโตยอกเสดอยงจิจินสิบีทาวระอะเตยะชิจาบาเซจาวเนอะเตชินโตยงจิจินสิจินอะพิงพะยาทะคินเยกรีรอกาวจีรุยโกเต็งปอยอองปวยขันโตตุมะผิดจาบาเซจาวยิเวปิรอมะวิงหะอะละยาบาเรตันชินโตวุญญะโนดิเตนโกมะซาบาเซดออาเมน